ကျွန်တော်တို့ရောအဲ့လိုကျွန်တော်တို့ဒီချုပ်ဝင်မှုကြည့်တော့တောင်းတဲ့အနေနဲ့ပတ်သက်ပြီးကျွန်တော်တို့အနေရင်တမားနေတယ်ဘယ်လိုမှမအပ်ဆက်ဘူးထင်တယ်ခင်ဗျာကျွန်တော်တို့ဒီတရှိအားလုံးလည်းတော့ကျွန်တော်တို့တွေရဒီမှာဖြတ်တာပြုတာဒုက္ခတားရောက်နေကြတယ်ဒီမှာတောင်းတဲ့ထထုံမှဆိုလို့ရှိရင်ကျွန်တော်တို့အနေရင်တောင်းနေတယ်ဘယ်လိုနည်းမှအဆက်မှာတော့ဘယ်နည်းမှတတ်ဆိုင်နေမှာပါဒီအကျွေး